2023ခုနှစ်ဇန်နဝါရီလ12ရက်ပြည်သူလာဆန်းတရက်နေ့မှာကြာရောက်မဲ့ကရင်နှစ်တစ်ခုနှစ်အတွက်ပွဲတော်ကြိုးစို့ကျင်းပနေကြတာပဲဖြစ်ပါတယ်အဲ့ဒီပွဲကိုအင်းစိန်မြို့နယ်အာလိန်90ဖျားမှာနှစ်စဉ်ကျင်းပမြဲဖြစ်ပါတယ်တနည်းအားဖြင့်နနက်6နာရီမှာစတင်မဲ့အလံတင်ပွဲအခမ်းအနားအတွက်ကြိုးစူစောင့်ဆိုင်ကပြင်ဆင်နေကြတာလို့လဲဆိုနိုင်ပါတယ်ဇန်နဝါရီ12ရက်နံနက်6နာရီမှာတော့ကရင်အမျိုးသားအလံတင်ပွဲကိုစတင်ပြီးတစ်တစ်ကိုအခုလိုကြိုဆိုခဲ့ကြပါတယ်ခင်ဗျာဒီပွဲတော့ကျင်းပရေးဘိုးကောင်းတီမဟာရန်ကုန်ရဲ့အလံတင်အမျိုးသားအလံတင်ပွဲအစီအစဉ်အခမ်းအနားဖတ်ကြားပါမယ်ကရင်အမျိုးသားအလံတော်ရွင့်တင်မိသူကတော့ကျော်ရွဲ့ဥက္ကဋ္ဌပါမောက္ခဘဒုမန်းရွှေပြည်ဖြစ်ပါတယ်ခန္ဓာမူဖြင့်ကျွန်တော်မန်တန်ဝင်းဦးတွဲဘက်အတွင်းမူလင်းမှဆောင်ရွက်သွားမှာဖြစ်တယ်။ခန္ဓာစီစဉ်1ခန္ဓာပွင့်လင်းကြောင်းကျင့်ကြခြင်းခန္ဓာစီစဉ်2မြို့သားအလံတော်ဝိထုမိဘူကုံဒီဥက္ခရပါမောက္ခဘလူမန်းရွှေပြည်မှနေရာယူခြင်းခန္ဓာစီစဉ်3ကေမြို့သားအလံတော်ကိုဟာစီဘလူတီးမုတ်၍ဘူကုံဒီဥက္ခရပါမောက္ခဘလူမန်းရွှေပြည်မှဝိထုခြင်းကေမြို့သားအလံတော်ကိုအလေးပြုနေစဉ်ကေမျိုးသားတရှင်းတန်စင်ကိုဖွင့်လှစ်ပေးပြီးတော့တန်စင်ပြီးဆုံးမှနေမြဲနေထားကိုမိန့်ပေးတော့မှာဖြစ်ပါတယ်။နံပါတ်3ကေမျိုးသားတရှင်းဖြင့်အခမ်းအနားရုပ်သိမ်းရ၌ကေမျိုးသားတရှင်းတန်စင်ကိုသာဖွင့်၍မိမိမျိုးနွယ်စုဘာသာဖြင့်တပြိုင်တည်းသိဆိုသွားရမှာမျိုးတစ်မျိုးအနေနဲ့ခိုင်ပါစွာရပ်တည်ရှင်သန်နိုင်ခြင်းဟာလေကေလူမျိုးများဟာမိမိတို့ရဲ့ကိုယ်ပိုင်ပြောဆိုတဲ့ဘာသာစကားစာပေရင်ကျင်းမှုဓလေ့ထုံထမ်းစင်လာများခေအဆက်ဆက်မပြတ်ရအောင်မိမိရဲ့အမျိုးကိုစောက်ရှောက်တဲ့စိတ်ဓာတ်အမျက်တနိုးထိမ့်သိမ့်ကာကွယ်စောက်ရှောက်ထားနိုင်ခြင်းကြောင့်ဖြစ်ပါတယ်။1950ခုနှစ်ကေအမျိုးသားနေတိကူပွဲတော်ချင်းပါရေးဘိုးကောင်တီမဟာရန်ကုန်၏ကေအမျိုးသားအလံတင်ခန္ဓာဖွင့်လင့်ကြောင်းကျင်းပအပ်ပါတယ်ခင်ဗျာ။ကေအမျိုးသားလန်တော်ကိုဖားစီဘရိုတီးမုတ်၏ဘိုးကောင်တီဥက္ကဋ္ဌပါမောက္ခဘဒုမန်းရွှေပြည်မှလွင့်ထူပေးပါရန်လေးစားစွာဖြင့်ပန်ချအပ်ပါရခင်ဗျာချိန်မှာကင်းမိလာပြည်သူများကတခဲနဲ့လက်ခုံနဲ့
ီတော်စုသမဏမြန်မာနိုင်ငံတော်လားလာပြုတ်လာအောင်မြင်စွာပြီးဆုံးကြ ကျေးဇူးအားပါတယ်ခင်ဗျာ